ฮัลโหลอารมณ์เบมิงลาบาကျွန်တော်ရဲ့ channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့တော့အရင်လိုပဲပေါ့နော်ဆရာကြီး Rick Warren ရေးထားတဲ့ဘဝခရီးနေစေသောရည်ရွယ်ချက်ဆိုတဲ့စောင့်ထဲကအခန်းလေးပေါ့နော်အပိုင်းလေးကိုကျွန်တော်ဆက်ဖတ်မှာဖြစ်ပါတယ်ကျွန်တော်ပေးလာမှာရှိနေတာကတော့ကျွန်တော်ရဲ့ချစ်စနီးလေးပေါ့နော် Say hello okay hello okay စမယ်နော်အခန်းလေးဒါမှမဟုတ်အပိုင်းလေးသာရရှင်တန်ရန်ဖန်ဆင်းခြင်းခတ်သိမ်းသောအရာတို့ကိုမိမိတို့အချိန်တန်မှလျော့ပါစွာဖန်ဆင်းတော်မူပြီးလူစိတ်နှလုံးကိုလည်းအနန္တကာလ၌ဆွဲလန်းစေတော်မူပြီးဒေသနာကျမ်းခန်းကြီး37တေချာရာကတော့လူတတ္တဝါကိုဖျားသခင်ဖန်ဆင်းတော်မူခဲ့တာတရက်စာလောက်ပဲအသက်ရှင်ဖို့အတွက်မဟုတ်ဘူးထာဝရရှင်တန်ခြင်းအတွက်လူသားကိုဖန်ဆင်းခြင်းဖြစ်သည်အာဗြဟံလင်ကွန်ဒီအသက်တာကတော့ဟိုဘက်မှာရှိတဲ့အသက်တာတွေနဲ့မတူဘူးလောကမှာအသက်ရှင်နေရတဲ့ဘဝကတော့တကယ်ပွဲမစတင်မီအစမ်းလေးကျင့်ဝတ်စုံပြည့်ဝရသလိုပဲတေချင်းရဲ့တစ်ဖက်မှာရှိတဲ့ထာဝရကာလမှာတင်းအချင်းပိုးပေးရလိမ့်မယ်ကမ္ဘာလောကဆိုတာတကယ်တော့ကျွန်တော်တို့ကပြအတုံးတော်ခံနေတဲ့ဘဝဇခုံပဲပြီးတော့ကျွန်တော်တို့စတင်စီးပူရာမူโจတန်းလဲဖြစ်ပြီးထာဝရကာလအတွက်တင်းဘဝကိုစမ်းသပ်စစ်ဆေးခြင်းပဲဖြစ်တယ်ဒါဟာတကယ်ပြိုင်ပွဲမစမီโจတင်းလေးချင်းနေရတဲ့သဘောပဲပြီးတော့အပြေးပြိုင်ပွဲမစတင်မီသွေးပူလေးကျင်ခံလုပ်ခြင်းနဲ့အတူတူပဲဖြစ်တယ်။အခုလက်ရှိဘဝဆိုတာနောင်လာမဲ့နောက်ဘဝတစ်ခုအတွက်ပြင်ဆင်ခြင်းပဲ။အလွန်ဆုံးတင်အတက်တရာလောက်ပဲဒီလောကမှာနေနိုင်မယ်။ဒါပေမဲ့တင်ထာရကာလမှာတော့အစီမြဲနေရလိမ့်မယ်။ဆာသောမတ်ဘရောင်းပြောသလိုပဲလူလောကမှာတင်းရဲ့အချိန်ကဘာနဲ့တူတယ်လဲဆိုရင်ထာရကာလထဲကတင်းငယ်တဲ့အစိတ်ပိုင်းကလေးတစ်ခုပါပဲသူဆိုလိုချင်တဲ့သဘောကတော့လောကမှာတင်းနေရတဲ့အချိန်ကထာရကာလနဲ့ဆိုင်ရင်ပင်လယ်ထဲကရေတစ်စက်လိုပဲတင်းကိုထာရရှင်သာဖို့အတွက်ဖန်ဆင်းထားခဲ့တယ်။တမန်ကျမ်းစာကခတ်သိမ်းသောအရာတို့ကိုမိမိတို့အချိန်တမှရောက်ပတ်စွာဖန်ဆင်းတော်မူပြီးလူစိတ်နှလုံးကိုလည်းအနန္တကာလ၌ဆွဲလန်းစေတော်မူပြီလို့ဆိုရဲတင်းမှာထာရရှင်သာလိုတဲ့မွေရပါပင်ကိုအသိစိတ်ရှိတယ်။ဒါဟာဘာကြောင့်လဲဆိုတော့တင့်ကိုဖျက်ခင်ကမိမိရဲ့ပုံစံတော်အတိုင်းရှင်သန်စေဖို့စီစဉ်ရည်ရွယ်ထားတော့ကြောင့်ဖြစ်တယ်။လူတိုင်းကနောက်ဆုံးတော့တရားမင်းဆိုတာကျွန်တော်တို့အကုန်လုံးသိထားတာတောင်တေချင်းတရားကိုတဘာဝကိစ္စမဟုတ်သလိုလိုပြီးတော့တရားမြတ်တတ်မှုလည်းမရှိသလိုလိုအမြဲမြင်နေကြတယ်ကျွန်တော်တို့ဟာထာဝရအသက်ရှင်နေတင့်နေဆိုတဲ့ခံစားမှုရဲ့အဓိကအကြောင်းကတော့ဖျက်ခင်ကကျွန်တော်တို့ရဲ့အုံနောက်ကိုအဲ့ဒီဆန္ဒနဲ့ဆက်သွယ်ပြီးထားတဲ့အတွက်ကြောင့်ပဲဖြစ်တယ်။တနေ့ကျရင်တင်းနှလုံးခုန်လာရက်သွက်လိမ့်မယ်။အဲ့ဒီအချိန်ကလောကမှာတင်းရုပ်ခန္ဓာနဲ့တင်းရဲ့အချိန်ကုန်ဆုံးရနေဖြစ်တယ်။ဒါပေမဲ့ဒါဟာတင်းရဲ့အဆုံးကိုမရောက်သေးဘူး။တင်းရဲ့ရုပ်ခန္ဓာကိုဟာတင်းဒီလောကမှာနေစဉ်တင်းဝိညာဉ်အတွက်ယာယီနေစရာပုံတစ်ခုသာဖြစ်တယ်။တမန်ကျမ်းစာကလောကမှာနေတဲ့တင်းရဲ့ရုပ်ခန္ဓာကိုယာယီတဲလို့ခေါ်ဆိုပြီးအနာဂတ်ခန္ဓာကိုတော့အင်းလို့ရည်မြွန်းခေါ်ဆိုထားတယ်။တမန်ကျမ်းစာကအရာရည်တက်ဖြစ်တော့ငါတို့မြင်အိမ်ဒီပြက်လျင်ကောင်းကင်ဘုံ၌လူလက်ဖြင့်မလုပ်ဘဲဖယားသခင်ဖန်ဆင်းတော်မူသောနေဆာထာဝရအိမ်ရှိကြောင်းကိုငါတို့သိကြ၏။လောကမှာနေတဲ့ဘဝမှာတော့ရွေးချယ်မှုကမ်းလှမ်းချက်တွေအများကြီးရှိတယ်။ထာဝရကာလမှာတော့နှစ်ခုပဲရှိတယ်။ကောင်းကင်ဘုံလားဒါမှမဟုတ်ငရဲလားကြာရတစ်ခုရွေးပဲ။လောကမှာနေစဉ်တင်းနဲ့ဖျက်ခင်နဲ့ပေါင်းတင်ဆက်ဆံမှုဟာထာဝရကာလမှာတင်းရဲ့ပေါင်းတင်ဆက်ဆံမှုအပေါ်မှာထင်ဟပြထမ်းပေးတယ်။တကယ်လို့တင်းဟာသားတော်ယေရှုကိုချစ်မြတ်နိုးပြီးလက်ခံယုံကြည်မယ်ဆိုရင်ထာဝရကာလတစ်ခုလုံးမှာကိုရုံနဲ့အတူနေထိုင်ဖို့ဖိတ်ခေါ်ခြင်းခံရမယ်။တခြားတစ်ဖက်မှာတော့တင်းရဲ့ချစ်ခြင်းမေတ္တာခွန်းလွမှုနဲ့ကယ်တင်ခြင်းကိုတင်းငင်းပယ်ခဲ့မယ်ဆိုရင်တော့ထာဝရကာလမှာကိုရုံနဲ့အမြဲတမ်းကွဲကွာသွားရလိမ့်မယ်။ CS Lewis ဆိုသူကလူနှမျိုးနှစားရှိတယ်။တစ်မျိုးကဘုရားသခင်ကိုအလိုတော်ဖြည့်ဆုံပါစေတော်လို့ဝန်ခံကြတယ်။နောက်တစ်မျိုးကတော့အဲ့ဒီလိုဝန်ခံခြင်းမရှိတဲ့အတွက်ဘုရားသခင်ကကောင်းပြီမင်းတို့ရွေးတဲ့လမ်းအတိုင်းလျှောက်ကြတော့လို့ပြောခြင်းခံရတယ်။ကြေကွဲစရာကောင်းစွာပဲလူများစွာဟာထာဝရကာလကိုဘုရားသခင်မှာပါပဲဆက်လက်ရင်ဆိုင်ကြရမယ်။ဘာကြောင့်လဲဆိုတော့သူတို့ဟာကမ္ဘာလောကမှာနေခဲ့စဉ်ကဘုရားသခင်ကိုအရေးမထားပဲကြောခိုင်းရည်ဒီဖို့ရွေးချယ်ခဲ့သောကြောင့်ဖြစ်တယ်။ဒီနေရာဒီအချိန်ထက်မကဘဝကိုဆက်လက်မောင်းနေရအောင်မယ်ဆိုတာတင်ပြပြဝဝသဘောပေါက်လာတဲ့အခါဘဝဆိုတာထာဝရကာလအတွက်ဂျိုတင်ပြင်ဆင်ခြင်းသာဖြစ်တယ်ဆိုတာကိုတင်နားလည်လာတဲ့အခါကျရင်အရင်ကနဲ့မတူထူးခြားစွာအသက်ရှင်ဖို့တင်စတင်လှုပ်ဆောင်လာတော့မယ်တ
တင်ဟာသာရကာလမှာစတင်အသက်ရှင်တော့မှာဖြစ်တယ်။ဒီလိုအသက်ရှင်ခြင်းဟာပေါင်းတင်ဆက်ဆံမှုတိုင်းကိုတာဝန်ဝတရားတွေနဲ့အခြေအနေအမျိုးမျိုးကိုလည်းဘယ်လိုကင်တွယ်ရမလဲဆိုတာသင်ကြားပြသပေးလိုက်မယ်။ရုတ်တရက်တော့မြောက်များလာစွာသောလှုပ်ရှားမှုတွေရင်မှန်းထားချက်တွေနဲ့ပြဿနာတွေဟာအလွန်အရေးကြီးတဲ့ပုံစံအဖြစ်ကနေတင်းအရေးဆိုင်ဖို့မထိုက်တန်တဲ့အသေးအဖွဲကိစ္စတွေအရေးမပါတဲ့အရာတွေနဲ့တန်ဖိုးမဲတဲ့အရာတွေဖြစ်လာလိမ့်မယ်။တင်းဟာဖျားသခင်နဲ့နီးနီးခတ်ခတ်အသက်ရှင်လေးအရာခတ်တင်းဟာပမွားလေးပမာဖြစ်လာလိမ့်ပဲ။ထာဝရကာလမှာတင်းအသက်ရှင်လာတဲ့အခါတင်းတန်ဖိုးထားမှုတွေကအရင်ကနဲ့မတူတော့ဘူး။ပြောင်းသွားပြီ။တင်းရဲ့အချိန်နဲ့ငွေကိုပိုပြီးပညာရှိရှိအသုံးပြုတတ်လာပြီ။ကြောကြားချင်းဒါမှမဟုတ်ချမ်းသာကြွယ်ဝချင်းအောင်မြင်ချင်းနဲ့ပျော်ရွှင်ဖွယ်အရာတွေအစားအဲ့ဒီနေရာတွေမှာပေါင်းတင်းဆက်ဆံမှုနဲ့ဇာရိတကိုတင်ပို့ပြီးတံမိုးထားလာတယ်။တင်ဦးစားပေးတဲ့အရာတွေကိုလည်းပြန်လဲစီစစ်တယ်။ခက်ဆံမှုတွေဖက်ရှင်တွေနဲ့လူကြိုက်များတဲ့အရာတွေကိုလည်းအရေးမဆိုင်တော့ဘူး။ရှင်ပေါ်လူကတိုးတော်လဲငါဤအချိုးစည်းပွားကိုပြုစုသောအရာရှိသမျှတို့ကိုရှုံးစေသောအရာကဲ့သို့ခွစ်တော်ကြောင့်ငါထင်မှတ်၏လို့ပြောခဲ့တယ်။ကဘာမြေကြီးမှာအသက်ရှင်ရတာဟာနောက်လာမဲ့ထာဝရကာလအတွက်ပြင်ဆင်ရင်းစောင့်နေတဲ့သဘောပဲ။ဘဝအသက်တာဆိုတာမြေကြီးပေါ်မှာတင်အသက်ရှင်နေတဲ့အချိန်လောက်ပဲဖြစ်မယ်ဆိုရင်ချက်ချင်းစိတ်ကြိုက်အသက်ရှင်ဖို့ကျွန်တော်အကြံပေးပါရစေ။တင်းရဲ့ကောင်းမြတ်ခြင်းနဲ့လူချင်းဝတ်ဆရာကိစ္စတွေကိုတင်မေ့ထားလိုက်ပြီးတင်းရဲ့လောရက်တွေကြောင့်ဖြစ်ပေါ်လာမဲ့အကျိုးအဖြစ်တွေအတွက်လည်းတင်စိုးရိမ်ပူပါဆရာမလိုတော့ဘူး။အတားစိတ်အပြေအဝနဲ့ကိုကိုကိုအလိုလိုက်ပါပါလို့လဲဆိုတော့တင်းရဲ့လောရက်တွေဟာရေရှည်ကြရဲရိုက်မှုမရှိတော့တဲ့အတွက်ကြောင့်ပဲဖြစ်တယ်။ဒါပေမဲ့သေချင်းကတင်းရဲ့အဆုံးမဟုတ်ဘူး။အဲ့ဒီအချက်ကအလုံးကိုပြောင်းလဲမှုဖြစ်စေတယ်။သေချင်းဆိုတာကထာဝရကာလကိုဝင်စားမဲ့အကူပြောင်းပဲဖြစ်တယ်။ဒီတော့တင်းလောကမှာနေထိုင်စဉ်လောက်ခဲ့တဲ့မြတ်အလုံးရဲ့ထာဝရအကျိုးဖြစ်တွေရှိတယ်။မြေကြီးပေါ်မှာတင်းလောက်ဆောင်ခဲ့တဲ့မြတ်အရာအလုံးဟာတန်ဆင်လက်ကွက်ကလေးကိုထာဝရကာလမှာတွားရောက်မိဟိစီမှာဖြစ်တဲ့မျက်မှောက်ခက်အသက်ရှင်ခြင်းရဲ့အဆိုးဝါးဆုံးဆုံးရှုံးပျက်စီးမှုတွေကတော့ရေတူတွေးခေါ်စဉ်းစားခြင်းပဲဖြစ်တဲ့တင့်ဘဝကိုအကောင်းဆုံးဖြစ်စေခြင်းရင်တော့ထာဝရကာလအတွက်ယူပါယုံကိုတင့်အတွေ့ထဲမှာဆက်လက်ရှင်သန်စေပြီးသူရဲ့တန်ဖိုးကိုလည်းတင့်နှလုံးသားထဲမှာဆက်လက်ထိန်းသိမ်းထားရလိမ့်မယ်အခုဒီကဘာမှာထက်မကဘဝဆိုတာပူရှည်လျားတယ်ဒီကနေ့ဆိုတာကမြင်တွေ့နိုင်တဲ့အဆွန်းလေးလိုပဲထာဝရကာလကတော့ရေမျက်နှာပြင်အောက်ကသင်မမြင်ရတဲ့ကြံတဲ့အပိုင်းဖြစ်တယ်။ထာဝရကာလမှာဘုရားသခင်နဲ့အတူတွာလာနေတာအသက်ရှင်ခြင်းဆိုတာဘယ်လိုပါလဲ။ရှင်းရှင်းပြောရရင်တော့ကောင်းကင်နိုင်ငံရဲ့ကြီးမြတ်မှုနဲ့အံ့ဩဖွဲ့အရာတွေကိုကျွန်တော်တို့အုံနောက်ကနားလည်နိုင်စွမ်းမရှိဘူး။ဘာနဲ့တူလဲဆိုတော့အင်တာနက်ကဘာလဲဆိုတာပရစေကရှင်းပြနေတာနဲ့တူတယ်ဒီလိုလုံးနေတာအချင်းနည်းပဲထာဝရကာလရဲ့အတွေ့အကြုံဖြစ်စဉ်ကိုစကလုံးစာသားတွေနဲ့တီထွင်ဖော်ပြချင်းကမစွမ်းနိုင်ဘူးတမန်ကျမ်းစာကကျမ်းစာလာဒီနဲ့အနီးဘုရားသခင်ကိုချစ်တော်သူတို့အပေါ်လုံးကဘုရားသခင်ပြင်ဆင်တော်မူသည်မြတ်တော်အရာတို့ကိုလူမျက်စိဖြင့်မမြင်နားဖြင့်မကြားစိတ်နှလုံးဖြင့်မကြံစီသေးလို့ဆိုထားတယ်ထာဝရကာလရဲ့အလင်းထဲမှာတင်အသက်ရှင်လာတဲ့အခါတင်းရဲ့တံဖိုးကအရင်ကနဲ့မတူတော့ဘူးပြောင်းသွားပြီဘယ်လိုပဲဖြစ်ဖြစ်ဘုရားသခင်ကကျွန်တော်တို့အားထာဝရကာလကိုရိုးတိုးရိတ်တိတ်မြင်နိုင်ဖို့အတွက်မိမိရဲ့နှုတ်ထွက်စကားတော်ထဲမှာဖော်ပြပေးထားတယ်ဘုရားသခင်ကကျွန်တော်တို့အတွက်ထာဝရအိမ်တော်ကိုယခုတည်ဆောက်ပြင်ဆင်နေတယ်ဆိုတာကိုကျွန်တော်တို့သိကြပြီကောင်းကင်အိမ်မှာကျွန်တော်တို့ဟာယုံကြည်သူတွေဖြစ်တဲ့မိမိတို့ချစ်တဲ့သူတွေတပံပြန်လဲစုံစည်းကြလိမ့်မယ်နာကျင်မှုတွေဝိဒနာခံစားရမှုတွေကနေလွမြောက်ကြရလိမ့်မယ်လောကမှာနေစဉ်တစ္ဆာရှိမှုတွေအတွက်ဆုလတ်တွေခံစားကြရလိမ့်မယ်ပြီးတော့ကျွန်တော်တို့နှစ်သက်ပျော်စွင်စွာလုံမဲ့အလုပ်တွေလုပ်ဖို့ပြန်လဲအနှင်းချင်းခံရမယ်ကျွန်တော်တို့တွေဥကောင်းအထက်မှာရောင်ရှန်ဆက်ဝန်းနဲ့စောင်းတွေတီးပြီးတိမ်တွေအလယ်မှာလဲလျောင်းနေကြမှာမဟုတ်ဘူးမပြောင်ပြက်မပြည့်စည်နိုင်တဲ့ဆက်ဆံမိတ္တဟာရောက်ဖွဲ့မှုနဲ့အတူကျွန်တော်တို့ဘုရားသခင်နဲ့ပျော်ရွှင်ကြရလိမ့်မယ်ပြီးတော့အဆုံးမရှိထာဝရကာလတစ်ခုလုံးမှာအကန့်တတ်မဲ့ကျွန်ုပ်တို့နဲ့အတူသူမွေ့လျော်လိမ့်မယ်။တနိပ်သောအခါသခင်ယေရှုကဒီလိုပြောလိမ့်မယ်။ထိုအခါလက်ရတော်ပင်၌ရှိသောသူတို့အားမင်းကြီးကငါခမဲတော်ထံကောင်းခြင်းမင်္ဂလာကိုခံသောသူတို့ကပါဦးကပင်တင်တို့အဖို့ပြင်ဆင်သောနိုင်ငံကိုလာ၍အမွေခံကြလော။ C.S. Lewis ဆိုသူကကလေးသူငယ်တွေအတွက်သူ့ရဲ့ခုနှစ်အုပ်ဆက်စိတ်ကူးရင်ဝတ္ထုရှည်တဲ့က
Chronicles of Narnia ဆိုတဲ့အပိုင်းရဲ့နောက်ဆုံးစာမျက်နှာမှာထာဝရကာလနဲ့ပတ်သက်ပြီးသူ့ရဲ့အမြင်သဘောထားကိုဒီလိုအမိအယာရေးသားထားတယ်။ငါတို့အတွက်တော့ဒါဟာဇသိန်းပိုင်းကိုရောက်သွားပြီ။ဒါပေမဲ့သူတို့အတွက်တော့ဒါဟာတကယ့်ဇလိုင်းရဲ့အစပိုင်းပဲရှိသေးတယ်။ဒီလောကကဘာမှာအသက်ရှင်ခဲ့တဲ့သူတို့ရဲ့ဘဝတွေဟာတကယ်တော့စာအုပ်မျက်နှာပုံနဲ့အဖွင့်စာမျက်နှာပဲဖြစ်တယ်။အခုနောက်ဆုံးတော့သူတို့ဟာတကယ်ကြီးမြတ်တဲ့ဇလိုင်းရဲ့ပထမအခန်းကိုစတင်နေကြရပြီ။ကဘာမြေကြီးပေါ်ကမိသူများမဖတ်ရှုရသေးသောတခန်းထက်တခန်းပိုကောင်းလာပြီးအဆုံးမရှိဘဲထာဝရဆက်လက်ဖတ်ရှုသွားရမယ့်ကြီးမြတ်တဲ့ဇလိုင်းကြီးကိုသူတို့စတင်နေကြပြီ။ကဘာလောကပေါ်မှာအသက်ရှင်နေတဲ့သင်္ဘောဝအတွက်ဘုရားသခင်မှာရည်ရွယ်ချက်တစ်ခုရှိတယ်။ဒါပေမဲ့ဒီရည်ရွယ်ချက်ကိုဒီလောကကြီးမှာအဆုံးမတတ်ဘူး။ကိုရောရဲ့ရည်ရွယ်ချက်ဟာသင်ဒီကဘာကျိုးပေါ်မှာနေထိုင်အသုံးပြုမဲ့ဆယ်စုနှစ်ပေါင်းများစွာထက်ပုံမအကျုံးဝင်ကျယ်ပြန့်တယ်လူဘဝတက်တန်းနဲ့ဆိုင်တဲ့အခွင့်အရေးထက်လဲတာလွန်နေဘုရားသခင်ကတော့တင့်ကိုတမလွန်နဲ့ဆိုင်တဲ့အခွင့်အရေးကိုကမ်းလှမ်းမှုပြုတယ်တမာကျမ်းစာကထာဝရဘုရားသခင်ဤပြတန်းတော်မူခြင်းဤကာလအနန္တနဲ့ဆိုင်၍စိတ်နှလုံးတော်၏အကြံစီတို့သည်တားဆင်မြေးဆက်အဆုံးတရားတည်ကြလိမ့်မည်လို့ဆိုတယ်သဒ္ဒနိတ်ထာဝရရှင်တန်ရန်ဖန်ဆင်းခြင်းလူအများစုကတော့ထာဝရကာလအကြောင်းကိုအတုပအခမ်းအနားတွေမှာပဲစဉ်းစားဆင်ခြင်တတ်ကြတယ်ပြီးတော့ပေါ်ပေါ်တန်တန်ပဲသဘောထားကြတယ်အောင်မေးတတိရတဲ့အတွေ့မျိုးနဲ့ပဲတွေ့ပြီးတကယ်တော့ဒါတွေဟာသူတို့ရဲ့မတိနားမလည်မှုအပေါ်အခြေတည်စဉ်းစားဆင်ခြင်ကြလို့ပဲဖြစ်တယ်သိချင်းအကြောင်းကိုတွေးရတာဟာတင့်အပေါ်တော့ဥပါဒံတစ်ခုလိုခံစားရကောင်းခံစားရလိမ့်မယ်တကယ်တော့ဒီလိုခံစားရတာဟာတဲ့ချင်းကိုလက်မခံနိုင်တော့အောင်တင်အသက်ရှင်မှုဘဝဟာမကြံ့ခိုင်မရင်ကျက်နေလို့ဖြစ်မယ်ပြီးတော့ရှောင်လွဲလို့မရတဲ့အရာကိုတင်မစင်စားလို့ဖြစ်တယ်ပြီးတော့ရှောင်လွဲလို့မရတဲ့အရာကိုတင်မစင်စားလို့ဖြစ်တယ်နောက်ဆုံးတနေ့ကျရင်ဖြစ်လာမယ်ကျွန်တော်တို့အားလုံးသိပြီးဖြစ်တဲ့အရာအတွက်လူမိုက်တွေပဲသူတို့ဘဝကိုမပြင်ဆင်ပဲဖြစ်တန်းကြတယ်ဒါရကာလအတွက်တင်ပူ၍ပူ၍တွေးတော့ဆင်ခြင်ဖို့လိုနေပြီshot တွေးလို့မရတော့ဘူးတင်းမိခင်ရဲ့ဝမ်ကြောတိုက်ထဲမှာတင်းကိုလာလုံးလုံးအချင်းယူနေထိုင်ခဲ့တာဟာအဲ့ဒီကာလပြီးရင်တည်ဆုံးဖို့မဟုတ်ပဲလူလောကကြီးမှာနေထိုင်အသက်ရှင်ဖို့အတွက်ပြင်ဆင်တယ်လို့ပဲဒီယခုလောကကဘာကြီးမှာအသက်ရှင်ရတာဟာနောင်လာမဲ့ထာဝရကာလအတွက်ပြင်ဆင်ရင်စောင့်နေတဲ့သဘောပဲတင်ဟာခရစ်တော်ယေရှုအဖင်ဘုရားသခင်နဲ့ဆက်သွယ်မှုရှိပြီဆိုရင်တော့တေချင်းကိုကြောက်စရာမလိုတော့ဘူးတေချင်းဆိုတာထာဝရကာလကိုဝင်ရောက်မဲ့တကားတက်တက်ဖြစ်သွားပြီပြီးတော့ကျွန်တော်တို့ဒီလောကမှာအသက်ရှင်နေထိုင်မှုရဲ့နောက်ဆုံးနာရီဖြစ်သွားပေမဲ့လည်းဒါဟာကျွန်တော်တို့ရဲ့အဆုံးမဟုတ်တော့ဘူးဒါတိမကတေချင်းဟာကျွန်တော်တို့ဘဝရဲ့အဆုံးဖြစ်မဲ့အစားထာဝရကာလကိုဝင်စားမဲ့ကျွန်တော်တို့ရဲ့မွေးနေ့ဖြစ်သွားပြီတမန်ကျမ်းစာကအကြောင်းမူကားငါတို့ဒီဤဘဝ၌အမြဲတည်တော်မျိုးမရှိနောက်ဖြစ်လက်တန့်တော်မျိုးကိုရှာကြဤလို့ပြောထားတယ်။ထာဝရကာလနဲ့နိုင်ရှင်တိုင်းတားကြည့်မယ်ဆိုရင်လောကမှာအသက်ရှင်နေရတဲ့ကျွန်တော်တို့အချိန်ဟာမြစ်တံတစ်ခါစာပဲရှိတယ်။တိုးတော်ဒီအသက်ရှင်နေထိုင်စဉ်အတွင်းမှာပြုလုပ်ခဲ့တဲ့အကျိုးအဖြစ်တွေကတော့ထာဝရဒီလိမ့်မယ်။ဒီဘဝမှာလှုပ်ဆောင်ခဲ့တဲ့အရာတွေအားလုံးဟာဘဝပြီးဆုံးပြီးနောက်လာရအရက်အတွက်ဖြစ်လိမ့်မယ်။လောကမှာဒီရုပ်ခန္ဓာကြီးနဲ့အသက်ရှင်နေရတဲ့အချိန်တိုင်းဟာသခင်ယေရှုနဲ့အတူကျွန်တော်တို့ရဲ့ထာဝရအိမ်တော်ကနေခဏခွဲပြီးနေထိုင်ရတဲ့အချိန်ဖြစ်တယ်လို့ကျွန်တော်တို့သဘောပေါက်သင့်တယ်။သင်ဘဝတစ်ခုလုံးအတွက်ပထမဆုံးနေ့ဆိုတဲ့လူတည်များတဲ့ဆောင်ဖို့တစ်ခုကလွန်ခဲ့တဲ့နှစ်အနည်းငယ်လောက်ကလူတွေကိုနေ့စဉ်အသက်ရှင်နေထိုင်ရမှာတော်တော်လေးတွန်းအားပေးမိထိုးခဲ့ဖူးတယ်။တကယ်တော့နေ့တိုင်းနေ့တိုင်းဟာသင်ဘဝရဲ့နောက်ဆုံးနေ့လို့ခံယူပြီးအသက်ရှင်ရင်တော့ပိုပြီးပညာရှိထီရောက်တဲ့အသက်ရှင်နေဖြစ်လိမ့်မယ်မက်သျူဟန်နရီဆိုသူကတော့ဒီလိုဆိုခဲ့တယ်နေ့စဉ်လှုပ်ဆောင်နေတဲ့လုပ်ငန်းဆောင်တာတွေအကုန်လုံးကိုနောက်ဆုံးနေ့အတွက်ပြင်ဆင်ပြီးလှုပ်ဆောင်ရတယ်လို့ခံယူသင့်တယ်ဗျာစတုထနဲ့မိမိရည်ရွယ်ချက်ကိုသုံးသပ်ဆင်ခြင်ချင်းတွေးစားရမိအချက်ယခုဒီအချိန်ဒီနေရာမှာအသက်ရှင်နေထိုင်နေတာထက်ပိုပြီးဘဝကိုအသက်ရှင်ဖြတ်တန်းရအောင်မယ်ဆင်ခြင်ရမိကြမ်းပိုက်လောကနဲ့လောကီတတ်မဲ့ခြင်းဤရွေ့သွား क्वे ပြောက်တတ်ဤဖျားသခင်၏အလိုတော်နဲ့ကျင့်တော်သူမူကား
နှိစာထာရတိဤရှင်ယောဟန်ဩဝါဒစာပရမဆောင်အခန်းကြီးနှင့်ငယ်စခွန်စဉ်းစားဆင်ခြင်ရမိမေခွန်ငါ့ကိုထာရအသက်ရှင်ဖို့ဖန်ဆင်းခဲ့တာဆိုတော့ဒီနေ့ကစပြီးဘယ်အရာတစ်ခုကိုယက်တန်းကယက်ပစ်ပြီးဘယ်အရာတစ်ခုကိုတော့စတင်လှောက်ဆောင်တင်တယ်လဲဟုတ်ပါပြီဒီညမှာပဲခန်းလေးအပိုင်းလေးပြီးသွားပါပြီအဆုံးထိနားထောင်ပြီးတော့မှကြည်ပေးတဲ့အရောက်စီတိုင်းပေါ်မှာဖျားရှင်ကောင်းကြီးပေးပါစေကျေးဇူးများတင်ပါတယ်